လုံးပဲ Maroon Audio Book ကနေ Shalom လို့နှုတ်ဆက်လိုက်ပါတယ်။ဖျားသခင်ကြွယ်ကားတဲ့နေ့ရက်လေးမှာသောတာရှင်ပရိသတ်အတွက်ခွန်အားယူတည်ဆောက်စီရာပုံဝတ်ထုယတမဆုကပြားတေးသားတွေကိုဖတ်ကြားပေးသွားမှာဖြစ်ပါတယ်။ပရိသတ်ကြီးခွန်အားယူဆင်ခြင်ပွားများနိုင်ပါစေလို့ဆုမကောင်းတောင်းပေးလိုက်ပါတယ်။ Your Maroon မင်္ဂလာပါကျမမဝါနာပါဆရာတောက်ရှာဦးရဲ့မင်္ဂလာစုကျူးကိုဖတ်ပြပေးချင်ပါတယ်မင်္ဂလာစုကျူးကျွန်တော်ဖြစ်တန်းကြီးပြင်းခဲ့သောအသက်တာအတွင်ပိုင်းတွင်ဘုရားသခင်ဤစုကျေးဇူးတော်နှင့်နှစ်သိပ်ပေးမှုများသည့်အခက်အခဲအားလုံးကိုကျော်လွှားဖြတ်တန်းနိုင်ခဲ့သောအဓိကတွန်းအားတစ်ရပ်ဖြစ်စေခဲ့သည်ပျော်ရွှင်ခြင်းရှိ၏ဝန်နေခြင်းတွေရှိ၏မတူညီသောအခြေအနေအရရမှာပင်လင်ဘုရားသခင်ဤနှုတ်ထွက်စကားတော်များထဲကဖော်ပြခဲ့သည့်တမန်စံစာနှင့်ဘုရားသခင်ဤချစ်ခြင်းမြတ်တာကိုချီးမွမ်းသည့်ဓမ္မတည်းများသည်ကျွန်တော်ဤဖြတ်တန်းကြီးပြင်းခဲ့ရသည့်ဘဝအငန်းတာတွင်ငြိမ်သက်ခြင်းနှင့်မှန်ကန်စွာကြီးပြင်းခြင်းတို့အတွက်ညာစွာအထောက်အကူပြုလမ်းပြခဲ့ပြီးရာထိုအရာများထဲကအကြောင်းအရာများကိုထုတ်နှုတ်ဖော်ပြသွားပါမည်။ဥစွာပထမကျွန်တော်အားခွန်အားဖြစ်စေခဲ့သောဓမ္မတိများထဲကမင်္ဂလာစုကျူဓမ္မတိအမတ်စဉ်41အားထုတ်နှုတ်ခြင်းမသည်။မင်္ဂလာစုကျူတခြင်းအားရေးဆက်တည်ကောင်းသူမှာရောဘတ်ရောဘင်ဆန်ဟုအမည်ရသည့်တရားဟောဆရာတစ်ပါးဖြစ်သည်။အသက်22နှစ်အရွယ်1959တွင်ရေးဆက်ခဲ့ခြင်းဖြစ်သည်တချင်မရေးဆက်မီကာလတွင်သူ၏ဘဝပေးအခြေအနေသည်ကောင်းမွန်အစဉ်ပြေစွာဖြတ်တန်းရသောသူတဦးမဟုတ်ခဲ့ချေရောဘတ်၏ဘဝသည်မြေစဉ်ကတည်းကမိဘများတည်ဆုံသွားရသည်မို့ထိမ့်သိမ်း၏ဂေဟာတွင်ကြီးပြင်းခဲ့ရပြီးမြေစဉ်ကပင်အလုတ်ကြံပေါင်းများစွာကိုလှုပ်ခဲ့ရသူဖြစ်သည်ဂျစ်ဆီအတိုင်းဝိုင်းတွင်ကြီးပင်းခဲ့ရသူရောဘတ်သည်မင်္ဂလာမရှိသောနေ့ရက်များနှင့်အသက်ရှင်နေထိုင်ခဲ့ရသူတဦးလည်းဖြစ်သည်အဆိုပါလူငယ်လေးအားဖျားသခင်ကညီသည့်နီးဖြင့်ဆုကျေးဇူးမင်္ဂလာများဖြင့်ရစ်ပတ်ဖွင့်တော်မူကိုဆက်လက်လေ့လာကြည့်ကြစို့ကျွန်တော်တို့ကျမ်းစာတစ်ခုကိုအတူတကွလေ့လာကြည့်ကြရအောင်။ငါပေးသောရေကိုတောက်တော်သူမူကားရင်ငက်ခြင်းနှင့်အစင်မပြတ်ကင်းလွန်လိမ့်မည်။ငါပေးသောရေသည်ထိုသူ၌ထာဝရအသက်ရှင်ခြင်းအလိုငါထွက်သောစမ်းရည်ဖြစ်လိမ့်မည်ဟုမိန့်တော်မူ၏။ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး၄အငယ်14ယေရှုနဲ့တွေ့သောရှမာရိအမျိုးသမီးကေတင်ချင်းရသွားသောကျမ်းဤကျမ်းပိုက်သည်ယခုလက်ရှိရောဘတ်ဤဘဝအားခရီးကျမ်းအခြေအနေမှမင်္ဂလာစုအပေါင်းနှင့်ပြည့်စုံစေသောလမ်းညွန်မှုတစ်ခုဖြစ်စေခဲ့ပါသည်အစကနဦးပိုင်းညီသက်ချင်းမရှိသောရောဘတ်ဤအမင်္ဂလာနေ့ရက်များအားဖျားသခင်ဤကေတင်ချင်းမင်္ဂလာနှင့်ချစ်ခြင်းမြတ်တာအားရရှိခံစားရပြီးချိန်တွင်မှာတော့ဖျားပေးသောတတိခွန်အားဖြင့်သူကိုယ်တိုင်ကအသက်ဆန်းရည်ထွက်ပေးရသည့်အထိထူးခြားပြောင်မြောက်သောဘဝအသက်တာဖြစ်သွားရသည့်အထိစီးထွက်သွားရပါသည်တနည်းပြောရရင်ယခုတိုင်အောင်တီဆိုချီးမွမ်းနေစေဖြစ်သောနှစ်ပေါင်း300ကျော်ပြီဖြစ်သောရောဘတ်ဆက်ဆိုထားသောဓမ္မတိတပုတ်မင်္ဂလာစုကျူးဖြစ်ရသည့်အထိကျေးဇူးတော်ခံစားရသည်မဟုတ်ပါလော။အကယ်၍သူသာဖျားသခင်ကိုမရခဲ့လျင်မူဘာဖြစ်မည်နည်။ကျွန်တော်သည်လည်းရောဘတ်ကဲ့သို့ပင်ငယ်စဉ်ကမပြေလည်မှုဝမ်းနည်းအားငယ်မှုများစွာကြုံတွေ့ခဲ့ရသည်။သို့သောကျွန်တော်အတွက်လဲပြိုခြင်းအမှုမျိုးဖြစ်လာအောင်မိသည့်ပြဿနာကမှမစွမ်းဆောင်နိုင်ခဲ့ပေ။အဘဲကြောင့်ဆိုသောကျွန်တော်အားအမိဝန်တွင်မှပင်ရင်တည်လျက်ချစ်တော်ဖျားကကျွန်တော်အားနှိများစွာညများစွာတိုင်အောင်နှစ်သိပ်ပေးခဲ့ခြင်းကြောင့်ဖြစ်ပါသည်။ထို့အရာအတွက်လည်း
ဖျားသခင်ဤယေရှုတော်အားအစဉ်ချီးမွမ်းအမြဲယေရှုကျင်လျက်ပင်သူအတွက်ကြောင့်လည်းကျွန်တော်အတွက်ခွန်အားဖြစ်စေသောဖျားသခင်ဤချစ်ခြင်းမေတ္တာများထဲကချီးမွမ်းခြင်းဓမ္မတည်းများစွာထဲကမှမင်္ဂလာစုကျူးဓမ္မတည်းအားဖော်ပြလိုက်ရခြင်းဖြစ်သည်ကျွန်တော်အားမင်္ဂလာစုအပေါင်းနဲ့ပြည့်စုံသူမှာဖျားရှင်သာလင်ဖြစ်သည်ကျွန်တော်လမ်းလွဲဘေးရောက်သည့်အခါလိုက်ရှာသူမှလည်းယေရှုသာလင်ဖြစ်သည်ကျွန်တော်အမားနှွန်ချဲနှမြုပ်နေမိစဉ်အခါတွင်လည်းစိတ်ပျက်ခြင်းဒုက္ခများခံစားနေရမည်အစားဖျားမြတ်ဤကျေးဇူးတော်နှင့်တမန်တော်လမ်းမှန်ပေါ်သို့လမ်းပြပေးသူမှလည်းသက်ရှင်သောဝိညာဉ်တော်သာလင်ဖြစ်သည်အကျဉ်းမရှိကျွန်တော်ဤဘဝတတ္တာအလုံးစုံအားစက္ကလျက်မင်္ဂလာစုဂျေဇူးဤနောက်ဆုံးစာသားထဲကအတိုင်းကိုစိတ်နှလုံးသုံးပါးစလုံးအားယူတော်မူလျက်ဖျားရှင်ပုံသွင်းမှာပြုပြင်တော်မူပါအသုံးပြုတော်မူပါဟုထာဝရစကပ္ပါဤဖတ်ရှုခွန်အားယူကြသူညီကိုမောင်နှမအားလုံးအပေါ်တွင်ဖျားသခင်ဤချစ်ချင်းမြတ်တာတို့ထိတော်မူပါစေဟုဆုတောင်းရင်ဆရာတောက်ရှာဦးရဲ့မင်္ဂလာစုကျူးကြီးပါပြီ Maroon Audio Book ကိုနောက်တော့တာအဆင်ပြေလို့ကျေးဇူးတင်ပါတယ်တရားရဲ့နေ့လေးတစ်နေ့ဖြစ်ပါစေ Your Maroon